ညီကမန်မာတို့ဒီနေ့ဟာဖះသခိရဲ့ခရစ်တော်ရဲ့သနားကြ ුණ ာတနုံကနေနေပါ။အွန်လိုင်းကနေပြီးတော့ပါဝဲဆွတောင်းနေကြတဲ့ညီကမန်မာများပေါ့အထူးချစ်တို့ဆွတောင်းပေးပါရစေ။ဒီနေ့ပတ်စကာကာလမှာဖះရှင်အထူးကောင်းကြီးမင်္ဂလာပေးပါစေ။ဒီမြန်မာနိုင်ငံမှာရှိတဲ့ညီကမန်မာများမြန်မာပြည်မှာနေပြည်တော်အဝေးရောက်နေတဲ့သားသမီးများ ပြာရှင်ရဲ့တနာချင်းကောင်းကြီးမင်္ဂလာအထူးကံစားရပါစေတို့တို့အနေနဲ့အနီးအဝေးရှိမြန်မာပြည်သူပြည်သားများကိုဥတည်ပြီးတော့ပြောလိုပါတယ်ရာမင်းကြီးဖရန်စစ်ဆင်သူတော်မြတ်ကမိန့်ကြားခဲ့သလိုဒီစိတ်တော်ခအခြေတို့တွေဟာအလုံးအတူတူစီးလုံးနေကြပါတယ်မြန်မာပြည်သူပြည်သားများလူမျိုးမရွေးယုံကြည်ပါသာမခွဲခြား တို့တလုံးတွာကြီးရှိကြပါတယ်ဒီဖျားရှင်သနာကယူနာတလုံးငနေနေမှာတို့အလုံးညင်ညာညာနေဆွတောင်းနေကြပါတယ်ဒီကဘာဂျူကြီးဟာတန်ရံနဲ့ပြည့်နေပါဘီဒီဗိုင်းရပ်စ်စပို့ကြောင့်မူအထိနာနေပြီမျက်စိနဲ့မမြင်နိုင်တဲ့ပိုးကျွတ်တို့ညီကိုမန္တမကဘာမှာနှစ်တန်းကြောပိုးထိပ်ပြီးတော့တသိန်းွဲဟာ တေရှုတေဆုံးရှာပါဘီဒီသိုးဝါတဲ့ယောဂာကြောင့်မို့ကျွတ်တို့တေဆုံးသူတွေအတွက်မငိုအားတလို့ဖြစ်နေတယ်ထောင်တောင်းဟာမျက်ရည်ကျဖို့တောင်းအချိမရပဲနဲ့မြုပ်နှံကြကြရပါဘီဟိုအနေဘွေဓမ္မသခြင်းတာမမအေးကျွရပဲနဲ့အမှားအသားကြောက်ပြရမှာမကြရပဲနဲ့မြုပ်လိုက်ရပါဘီအသက်ရှင်နေတဲ့ကျွတ်တို့တောင်မှအတူတူမနေနိုင်ကြဘူးလူပဝရဲ့ ตะลุงตวาดิ์สุราแล้วเว้ก้วยแอ่ปีะณาวตั้วบาบิลูตูอ่ะบะลูยิทาแล้วสุรุษิจตุตตบวรอะขุฮาแล้วคุยบวรเนี่ยดู่เด้ไอ้มหาเว้อะหล่องคันยะอะปีะณาวโหตวาดิดิตวาเนี่ยไอ้ไอ้ต้วมาเว้อะสาโหไล่ชายะเด้กูมีตี้เดะตะซิ่งเดียวกูตุ่ยยิงเมยงติงาเนี่ยจี้เนี่ยละเลบี5ปี6ปีกว่าเนี่ยได้เอ่อนี่เด้สุรุษิ ကိမှဆွေးငှရတယ်တနာကယူနာခန်းစားရခြင်းကြောင့်ဒီပို့ဟာတခြားနိုင်ငံတွေလောက်เนาะအမေရိကတော့ဥရောပတိုင်းလောက်မြန်မာပြည်မှာမဆိုးဘူးလို့ပြောရမှာပေါ့ဒါပေမဲ့အမြဲပဲကျွန်တော်ဟာသတိထားရမယ်ဖြစ်ပါတယ်ကျွန်တော်ဒီနေ့အားလုံးအတွက်စုတ္တာမေတ္တာပို့တာပေးပါတယ်ပတ်စကဘွေးကိုယုံကြည်သူများဟာဟီလင်းဗလာဖြစ်နေတဲ့ ဘုရားကျောင်းတွေထဲမှာကျင်းပခဲ့ပြီးတဲ့နောက်ဒီနေ့ဘုရားရှင်ရဲ့သနာကုဏတနုံငင်နေကဘာကိုညွန်ပြခြင်းပါလဲတခြားခြားသောအခြေများတဲ့အခုဟာဘုရားဆိုတဲ့အတိပ္ပယ်ကိုပုံမူနားလေသဘောပေါက်ဖို့အရေးကြီးပါလိမ့်မယ်ကိုဗစ် -19 နဲ့ပတ်သက်လို့တချို့ကအတွေ့အခေါ်အယူအဆမားတတ်ကြတယ်ဒါဟာဘုရားရဲ့တန်ခတ်တဲ့ဝှက်လေတယ်လို့သုံးသပ်ကြတယ်ဒီနေ့ ကြားလာရတဲ့ကြံစာထဲမှာတမန်တော်ကြီးယဟန်နာတောမတ်ရဲ့ယုံကြည်ခြင်းအားနည်းတဲ့အကြောင်းကိုณาခဲ့ရတယ်။တက္ကိဆုနဲ့အတူသွားလာလှူရှားနေတဲ့ပုဂ္ဂိုလ်များတော်မှာတက္ကိဆုရှင်မြတ်ထမြောက်တဲ့တကူကိုမယုံခဲ့ကြဘူး။ဒီလိုမျိုးနေ့ရက်တွေမှာဖျားရှိတဲ့ဖျားတို့ကိုဆောင်းမကြည့်ရှုနေပါလေဆိုတာအချက်ကိုတန်တရားဖြစ်စေတဲ့ဆော်ရကတဲ့ပြည်နာကိုမေ့ချင်ကြတယ် ကျွတ်တူဆိုရင်ចောင်းကြတယ်ဆိုတာណាស់ ਲੈ ပါတယ်។ព្រះថខិនရဲ့តនាគ ুনা ទីលុញញននេះមកទីលុញញសុយញចောင်းឡានជ័យកូភីតេងពីរាណោបေးနေပါတယ်។ព្រះថខិនရဲ့អិច្ឆាទេជិនទេអាតតមပါတယ်។ទីនេះយេព្រះយេគ្រុណាទីនេះយេលេនទេទិរិងកព្រះហាជ្នុតទៅកូបេររော့ម៉សွန်ពិបពីមថាបប ကိုယ်တော်ရဲ့မကုံခန်းနိုင်တဲ့တနာခြင်းမှာကျွန်တို့အားလုံးလုံခြုံပါကြပါတယ်ကိုယ်တော်ရဲ့တနာခြင်းမှာကျွန်တို့တို့ယုံကြည်ပါတယ်အားထားပါတယ်ဆိုတာကျွန်တို့လက်ခံကြတယ်ဖျားရှင်ကဘယ်တော့မှသူ့ရဲ့တပည့်တွေကိုဓမ္မခတ်ပါဘူးစိနာကြီးတောင်ထိပ်မှာမောဇေကနှိမ့်ချစွာနဲ့ယာဝေးဖျားရှင်ကိုတောင်းခံတဲ့ကိုယ်တော်ရဲ့လူမျိုးတွေကိုပြောနိုင်ဖို့ဝေမျှနိုင်ဖို့យ៉ាងအတွက် ဘုရားရှင်ရဲ့လက္ခဏာအည်သွေးကဘာလဲလို့သမယရာကြံ34မှာတွေ့ရတဲ့တကယ်အသေးဆွေးစီတဲ့ဘုရားရှင်ရဲ့ဇ가လေးက타ဝေရဘုရားတနာချင်းမိတ္တဂိຸນာနဲ့ပြေစုံ၍စိတ်ရှိခြင်းခြေဆူပြူခြင်းသစ္စာဆောင်ခြင်းနဲ့ကျွဲဝါသောလွန်ကျူးပြမာတို့ကိုအခွင့်လွတ်တတ်တဲ့ဘုရားဆိုပြီးတော့ဖြေလိုက်တယ် ဖះရှင်အမိမိကိုတနာ ddot ဆုံးတော့ဖះလိုထုဖို့တော်မူတယ်။ကေဇုရလည်းတမန်တော်ကြီးကိုတွင်တင်တဲ့အခါမှာအဖကပြီးတော့တနာ ddot တယ်လို့တင်တို့ဟာလည်းပဲတနာ ddot ပါ။တို့ရဲ့ယုံကြည်ခြင်းဟာအမြဲပဲနှိုးဆော်နေတယ်။ဖះတို့ကိုဘယ်တော့မှတယ်။ခတ်ဘူး။ယောဟန်ရီထာရဲ့ဇာတ်ကျက်ထဲမှာသူရဲ့တပါးရီတော်သားတော်ကိုအခခဲ့တယ် ယုံကြည်သူအပေါင်းတို့ပျက်စီးခြင်းသို့မရောက်သာဝရအသက်ရရှိခြင်းကဖျားသခင်သည်မိမိတပါးဤတော်တားတော်ကိုစွန့်လွတ်တော်မူသည်တိုင်အောင်လောကသားကိုချစ်တော်မူဤယောဟန်36မှာဖျားသခင်ရဲ့တနာကျုနာပြခြင်းကိုထုတ်ဖော်တခဲ့တာဟာမကြာခင်နှစ်အတွင်းမှာယဟန္နာမစစ်စတာဖော်စတီနာပိုလန်ကတဆင့်ဖြစ်တယ်ဖျားသခင်ရဲ့သဘောသဘာဝသည်တနာခြင်းဖြစ်ပါ၏လို့ ရောယဟနာဂျွန်ဘောနေ့ကနေပြီးတော့အတီးပြုတ်ပြီးတော့ဒီတနုံကနေနေ့ကိုဖျားရှင်ရဲ့သနာကရုနာနေ့လို့အသိんတော်မှာကျင်ပါစီတယ်ဂရုနာရှင်ယေຊုဆိုပိတနာဒီတနုံကနေနေ့ကိုဂျွတ်တုကျင်ပါနေကြတယ်ဂျွတ်တုဟာကြောက်လန့်ခြောက်ခြားရတဲ့အချိန်ကာလကိုဖြတ်သန်းနေပါတယ်ဂျွတ်တုရဲ့ယုံကြည်ခြင်းကိုလည်းပဲစိန်ခေါ်နေတယ်ပါစကာတဲ့နေ့က သခင်ရဲ့တင်းញိုင်းကူဟာဗလာအခွန်ဖြစ်နေတယ်။သခင်ဟာအပြည့်နဲ့တည်ခြင်းကိုအောင်မြင်ခဲ့ပြီ။ဒါပေမဲ့ကျွန်တော်တို့ရဲ့ဘုရားရှိခိုးကျောင်းတွေဟာလည်းဗလာအခွန်ဖြစ်နေတယ်။ကျွန်တော်အားလို့မိသားစုကဲ့သို့ဘုရားရှင်တော်ဆုတောင်းဝိပုယရမဲ့နေရာတွေပိတ်ထားတယ်။တိမ်ချီပြီးတဲ့နောက်တည်ဆုံးရပြီးတန်းချီပြီးနောက်ယောဂကုဆက်နေတယ်။ယူကြည်ယုံကြည်ခြင်း အနလဲရှာပူလွဲကွာရဲဒါပေမဲ့ဒီနေ့ဖိယားရှင်ရဲ့တနာကယူနာကအာသစ်လောင်းပေးနေတယ်ဘဝအမောင်တူတဲ့ကြအချိန်မှာယန္နာဖော်စတီနာဒိုင်အာရီထဲမှာရေးထားတဲ့အတိုင်ဖိယားရှင်နဲ့အပြညာစကားပြောတာတွေချွတ်တွဲရုံကြည်ခြင်းကိုရှင်သန်စေပါတယ်ဖော်စတီနာရေးထားတာကသခင်ခရစ်တော်ဒီဖိယားသခင်ရဲ့တနာကယူနာတရင်ကောင်းဖြစ်ပါတယ် အဲ့တော့လက်တွေ့ခံစားနိုင်ဖို့၃ချက်ကိုတော့ချွတ်ထုတ်လိုက်ချင်းရမယ်တဲ့။နမတစ်ကတခေစုဟာသနာတတ်တော့တခေဖြစ်တဲ့ဆိုတာလုံးဝယုံကြည်လက်ခံရမယ်။နမနှစ်ကတခေစုဟာချွတ်ထုတ်အမောင်တူတဲ့ကြာပြေတော့ဇဝေးဇဝါဖြစ်တဲ့အချိန်မှာတခေစုဟာကျွန်တော်တို့ကိုလက်တွဲခေါ်ဆောင်နေတယ်ဆိုတာယုံရမယ်။နမသုံးကတခေရဲ့သနာခြင်းမှာအားသန်နိုင်မှုရဲ့အွဲ့ ကိုယ့်ရဲ့ညီကိုမောင်နှမလူသားများအားလုံးကိုလည်းပဲကျွန်တို့ကိုယ်တိုင်ကတနာခြင်းပြရမယ်မှန်ပါတယ်အထူးအမောင်တူးကြအချိန်မှာမျော်လင့်အားကိုးရမဲ့တလူအားကိုးရမဲ့ဖြစ်တယ်လို့တနာကုနာလန်းစင်ကျင့်စဉ်နဲ့ဖျားသိက်ကိုရှ िख ိုးကုကွယ်ရမယ်ဖြစ်ပါတယ်ကျွန်တော်အစုလိုက်အပြုံလိုက်မစတာရနာဆူတောင်းခြင်းမပြုနိုင်ပါနဲ့တနာကုနာစိတ်ဟာ ချခုကိုကွယ်ဝှပြုခြင်းဖြစ်ပါတယ်ဒီပို့ဟာလူတိုင်းကိုချိုးနှက်နေတယ်ဘသူမစိုးထိနိုင်နေလူတိုင်းကိုလဲကူးနိုင်နေတတိယရွယ်စင်းရယ်မွေဘယ်လူမျိုးမှမချမ်းဒီပို့နဲ့ရင်ဆိုင်နေရပါတယ်အခုအထိကကွယ်ဆေးလဲမဖော်နိုင်သေးဘူးယမနီဖရန်စစ္စတိုရံရကကွာတဝမ်းလုံးကိုຫມွက်ຫມွက်တဲတယ်ຫມွက်ຈາກရဲ့သတင်းစကားထဲမှာ ဒီဝိရစယောဂအပို့ကြောင့်လူတွေစိတ်ဓာတ်တွေပြောင်းလဲပြီးတဲ့နောက်စိတ်ယောဂပို့၄မျိုးဝင်လာနိုင်တယ်။နံပါတ်၁ကတပားသူရဲ့ဒုက္ခဝေဒနာကိုလစ်လျူရှုတဲ့စိတ်။နံပါတ်၂ကတကိုယ်ကောင်းစိတ်အတ္တဆန်ပြီးတဲ့နောက်တို့အတိုင်းဝိုင်းထဲမှာဖျားတကယ်မရှိဘူးဖျားမနေပါလားဆိုရဲစဉ်းစားတဲ့စိတ်။အတ္တတကိုယ်ကောင်း၃ကအတ္တတကိုယ်ကောင်းစိတ်ပဲ။ အမြင့်တွေပြီတော့အချင်းချင်းကြွဲပြားတဲ့စိတ်နံပါတ်၄ကူဘေးအင်းနားချင်းတွေကိုမီလျော်နေတဲ့စိတ်ဖြစ်ပါတယ်တိပြရဲ့တနာကူနာတနုံနေနေရာဒီယောဂါပို့စိတ်ကိုကာကွယ်စီးထိုးနေရတယ်ရန်နာမှာဖော်စ ినా ယူပါယုန်ရဲ့မျိုးနာကိုတစ်ခါပြန်ပြီးတဲ့နောက်ဝေမြှာတားတဲ့လူသားတိုင်းခရယာတိုင်းရဲ့ဘဝချင်းဆင်ရတနာချင်းလမ်းစဉ်ဖြစ်ပါတယ် တနာခ <icana> ျင်းလမ်းစဉ်ကိုပြနေနေသုံးလားတော့ဒီလိုမျိုးကုမိဘညီကိုမောင်မတွေနဲ့ခက်ခွာခွာဝေးဝေးနေရအချိန်မှာ sister forstina ရဲ့တရင်ကရှင်းလင်းပါတယ်တနာချင်းသုံးမျိုးနဲ့ပြနေပါတယ်ကိုရဲ့အမူအရာအကြည့်နဲ့ကိုရဲ့စကားပြောဆိုမှုနဲ့ပုံအရေးကြီးတာကသုတ္တမေတ္တာအားဖြင့်ဖြစ်နိုင်ပါတယ် အမမာရအချင်းချင်းခဝေးဝေးနေအချင်းချင်းရှောင်ရှားနေနေခြင်းဟာအသက်ကယ်စေနှိမ့်မှန်ပါတယ်ဒါပေမဲ့ဒီလိုမျိုးမှာပို့ပြီးတော့တူးနဲ့တူးဆွတောင်းပေးဖို့လိုအပ်ပါတဲ့တဘာသူတို့အတွက်အချင်းချင်းစဉ်းစားပေးဖို့လိုပါတယ်တနာခြင်းဟာကျွန်တော်တို့အတွက်ဘုရားဝွပြုကိုးကွယ်ခြင်းဖြစ်ပါတယ်အသာဥအုတ်အဲနဲ့အုတ်နဲ့ပြုလုပ်ထားတဲ့ဘုရားကျောင်းနဲ့မှမဆူယုံနိုင်ပေမဲ့ တဏဂ ्यु နာစေအပြည့်အဝမူနဲ့ဒီထားတဲ့ဘုရားကန်းတဲမှာစူးစူးဆူးယူးနိုင်ပါလေဘဝမှာတဏချင်းကိုဥတီပြီးစိတ်တလှုံ့ဆော်မှုထားရင်ဘေယောဂပိုးမှုဆိုအောင်နိုင်စွာရှိပါတယ်ဘုရားရှင်ရဲ့တဏဂ ्यु နာနှစ်တနုံကနေနဲ့မှကျွန်တော်တို့ဘဝမှာသတိမူပင်းညအောင်ကျွန်တို့ရဲ့ဘုဗ္ဗဗုဒ္ဓဘာသာဝေညီကုမောင်းမများဟာလည်းပဲရှေးကာလကပဲပဲ မေတ္တာကုနာကိုလက်ကင်ထားပြီးတော့ကြင်ကြံကြရတယ်။ကျွန်တော်အားလုံးတို့ရဲ့ဘဝစေလန်းစင်မှာမေတ္တာကုနာနဲ့မြန်မာပြည်မှာစုစည်းနေကြပါတယ်။ဒီမေတ္တာကုနာကိုကြင်ကြံပြီးတလုံးတဝတိးနဲ့ဒီချင်းချောက်အန်ဒရယ်ပြုနေတဲ့ကိုရိုနာဗိုင်းရပ်စ်ကိုအောင်မြင်ပြီးအနိုင်ယူနိုင်ကြပါလိမ့်မယ်။ဖျားသခင်ရဲ့တနာချင်းကုနာအားလုံးပေါ်မှာတက်ရောက်ပြီးတော့အားလုံးအချင်းတစင်း 平心で田中君な、通練ないません。